โอเคจนวันนี้ก็ญาติตันยงตั๋วบาเลยมันไปบ่เนาะจนดีผ่องโอผีพี่รอวีซ่าโอตินมาเลยตินได้คามาเอจนเยวีซ่าผ่องโอลักขันทาไล่เดดาบิเมจนพาสปอร์ตโอเปลี่ยนไปไล่บาเลยเออแท็กกูตินปะออกมาเลยสู้บาเลยสรเอาเปแท็กกูเลยโหลจนเมจีได้คาจารอนักงานยาเยวินจีฐานะโอตินปะออกมาเลยเจอบาเลยไอ้ปองเนี่ยมาเราผิดทาบาได้อธิก็เราเดี๋ยวเราอมีเนี่ยเราเปลี่ยนช่วยกันเลยเอ้รอบต่อไปเรามาชื่อได้เราเยบอเนี่ยซีเวผิดทาบาได้ปองซีเวซาปีมาဆိုတော့အတင်းအခုတစ်ခုရှိပါတယ်အဲ့တော့ဒီလူငွေလုပ်ငန်းတွေကူညီနေတဲ့အတင်းအရေဘော်တွေကလည်းซีเวผิดทาပါတယ်အဲ့ဒီအတွက်ကျွန်တော်ကဟိုဟာပေါ့အမေကိုလည်းတွေ့ကျင်တယ်ซีเวလည်းတက်ချင်တယ်အဲ့ဒီရွယ်ချက်နဲ့ကျွန်တော်ကလာပြီမှာပြီလာခဲ့မယ်ဆိုတော့အကြောင်းကိုကျွန်တော်ကြည့်ထားပါတယ်အဓိကတော့ซีเวတက်မဲ့ကိစ္စပေါ့နော်ကတော့ကျွန်တော်တို့ဥသိစိတ်လက်ထက်ကကျွန်တော်တို့ကိုဖိတ်ကြားခဲ့တာတွေရှိတယ်ကျွန်တော်တို့လာခွင့်ရခဲ့တယ်အခုကျွန်တော်တို့ဥထင်ကျော်အစိုးရတက်လာတဲ့အခါမှာလည်းကျွန်တော်တို့ကိုဟလာပြန်လာခွင့်ပြုဖို့ကိုကျွန်တော်တို့မျှော်လင့်ပါတယ်သူတစ်ဖြစ်ကျွန်တော်တို့ကိုဟလာဗီဇာတွေကိုပိတ်ထားပါတယ်သူတစ်ဖြစ်ကျွန်တော်ကိုပေါ့နော်ဒါတခြားရဲ့ဘော့ချိုးလည်းပိတ်ခံထားရပါတယ်အဲ့တော့ကျွန်တော်တို့အလိုရှိနေတာတော့အဲ့တော့ကျွန်တော်တို့ကိုဗီဇာတွေကိုပိတ်မထားဖို့ကျွန်တော်တို့အမဲစင်းရပေါ့နော်နာမည်အမဲစင်းထားတာတွေဖြတ်သိမ်းပေးဖို့နောက်ကျွန်တော်တို့ပြစ်မှုပြစ်ဒဏ်အမျိုးမျိုးနဲ့ဟလာကျွန်တော်တို့ပြည်မှာပြီလို့ပြန်လို့မရတဲ့လူတွေလည်းရှိပါတယ်အထူးသဖြင့်ကျွန်တော်တို့ဗမာတပ်မတော်သားတွေလည်းပါဝင်ပါတယ်အဲနောက်တစ်ခုကတချို့ကကျွန်တော်တို့နယ်စပ်ဒေသမှာ1962ခုနှစ်တည်းကထွက်လာတဲ့ပညာရှင်တွေပါဝင်ပါတယ်အဲ့တော့သူတို့ကအရင်ဆိုးရတွေကသူတို့ကိုနှီးမျိုးစုံတယ်ပေါ့ဗျာအဲပိတ်ပင်ထားတယ်အခုလူလူဆိုးရတရားတက်လာပြီဆိုတော့အဲလူလူဆိုးရအနေနဲ့လိုအပ်တဲ့ဥပဒေတွေနဲ့အဲပြုပြင်ပြောင်းလဲမှုတွေကိုအမြန်ဆုံးလုပ်ပေးမယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်။ဒီတိုင်းရောကျွန်တော်တို့ကိုတပတ်တွင်အကြောင်းပြန်မယ်လို့ပြောပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ကျွန်တော်အရင်ကချို့ရဲဘော်တွေအတွေ့အကြုံရတိုင်းရောအခုရဒီအကြောင်းမပြန်တာတွေလည်းရှိပါတယ်။အဲဒီအတွက်ကိုကျွန်တော်အနေနဲ့ပြည်တွင်းမှာရှိတဲ့ခေါင်းဆောင်တွေကိုကျွန်တော်အမြင့်တရားခံနေပါတယ်။ကျွန်တော်ကိုအများဆုံးဗီဇာထုတ်ပေးဖို့ဟလာလေးနဲ့စဉ်းစားပေးဖို့ကျွန်တော်အနေနဲ့မြစ်တရားခံပါတယ်